ဆွန်းလောင်းယုံများတွင်တန်ခါများသောကြောင့်ယဟန်တမန်ဒီများအယုံဇွန်းဆွန်းငံထွက်ရာတွင်အယုံမတက်မီဆွန်းငံထွက်ခြင်းကအပ်ပါသလားဖေ။အဲ့ဒါဦးဇင်းတို့ဆွန်းလောင်းအသင်းတကာကြီးတွေနဲ့တွေ့အမြဲတမ်းပြောတဲ့စကားတစ်ခုကဆွန်းလောင်းပင်လို့ဦးဇင်းတွေကပြင်ပါတယ်လို့ပြောရတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကပြောတယ်လေဒီဝင်းနီနားမလဲတဲ့ခါကျတော့အရုံမတက်ခင်မှာပြင်ပြင်မဲ့စားတဲ့ခါကျတော့အရုံတက်မှာစားတာချင်းဗျာသူတို့ကအရုံတက်မှာစားတယ်ဆိုတော့အပြစ်မရှိဘူးလို့ထင်တာ။ခုနကဦးဇင်းပြောလိုက်ပါတယ်။ဆွန်းကစားမှပြစ်ရှိတာမဟုတ်အကက်ခံရင်လည်းအပြစ်ရှိတယ်လေ။အရုံမတက်ခင်ဆွန်းကိုအကက်ခံလို့မရအောင်။ဒါကိုနားလည်ဖို့လို့ဆွန်းလောင်းအသင်းကလူတွေကနော်။အရုံမတက်ခင်မှာဦးဇင်းတွေဆွန်းကင်လို့ကိုမရတာထိလို့မရတာ။စားမှပြစ်ရှိတာမဟုတ်ခိုင်ရင်လည်းအပြစ်ရှိတယ်။ဒါကြောင့်ဦးဇင်းတို့ကဟိုကိုရင်တွေဆိုရင်တော့ရတယ်။ကိုရင်တွေကအရုံမတက်ခင်အကက်ခံ။နော်ပြီးရင်မနဲ့မိုးလင်းမှာဦးဇင်းတွေကိုကတ်ရရတယ်။ဒါကြောင့်ဦးဇင်းကသူတို့ဆွန်းလောင်းအသင်းကလူတွေကိုသိစေချင်တာကနော်။ဦးဇင်းတွေကိုမပင့်နိုင်တော့စရင်ကောက်လိုက်ဒီကြောင့်တိုင်းမှာကိုရင်ဘဏ္ဍပါဥစဉ်ဘဏ္ဍပါရှိတယ်။အဲ့တော့ဥစဉ်စင်းရင်းကောက်လိုက်ပြီးဥစဉ်မပြည့်မနဲ့ကိုရင်တွေကိုပဲပင့်လိုက်။အဲ့ဒါကိုရင်တွေကိုပြီးရင်ဥစဉ်တွေအတွက်ပါတစ်ခါလေးထည့်ပေးလိုက်။ချိုင်ဆွဲဖြစ်ဖြစ်ဘုံနဲ့ဖြစ်တစ်ခုခုပေါ့နော်။ထည့်ပေးလိုက်လို့ရှိရင်အစင်းပြေးတယ်။အဲ့တော့ကိုရင်တွေမနဲ့အရုံတိုင်ကတ်လိုက်မယ်။အဲ့ဒါဆိုရင်တို့အရုံမတက်ခင်လည်းတို့လောင်းဖြစ်တယ်။နောက်ခုနကဒီဥစဉ်တွေလည်းအဘက်မတင်တော့ဘူး။ဒါအဘက်မတင်တဲ့ပုံစံပြောပြတာ။အဲ့ကြောင့်ဥစဉ်တွေကိုအရုံမတက်ဘက်နဲ့လောင်းရင်တော့အဘက်တက်မှာပဲနော်။